kamyati nana tai yu na te ku pe song song jin ma jinu a yue no mu bi no kero ji ya ku di ma di idrela lu ri so da ထာဝရဘုရားရဲ့စီရင်ခြင်းကနေလွတ်သွားပြီးတဲ့လူတွေဖြစ်တယ်။ဟုတ်ပြီနော်။စီရင်ခြင်းကနေဘာဖြစ်ပြီလဲ။လွတ်သွားပြီ။ထမြောက်ရစနစ်မှာအသွေးတော်ထဲမှာခိုလုံပြီးသွားပြီ။ဟုတ်ပြီနော်။ဘုရားရဲ့စီရင်ခြင်းတို့မှာရှိလား။မရှိတော့ရှိလား။မရှိဘူး။အဲ့တော့အဂရုပီကလည်းထွက်ဖို့အတွက်သူတို့မှာကတရားဝင်ဖြစ်နေပြီ။ထွက်လာပြီ။ဒါပေမဲ့အဲ့ဒီသူတွေရဲ့အနောက်ကိုပဲအဂရုစစ်တပ်ကလိုက်ပြီးတော့တတ်တယ်။ဟုတ်ပြီနော်။လိုက်လာတယ်။မလုပ်လာလဲ။လိုက်လာ။နော်။အဲ့တော့သူတို့နဲ့ဖျားနဲ့ဂျားကစီရင်ချင်းပြဿနာကရှင်းပြီးသားသူတို့ကเนาะဒါပေမဲ့သူတို့ရဲ့နောက်ကိုဘယ်သူလိုက်လာလဲဆိုရင်အဲဂရိုစစ်တပ်ကလိုက်လာเนาะကဲစီရင်ချင်းကတော့လွတ်သွားတယ်ဘယ်ကတော့လွတ်သွားလဲစီရင်ချင်းဒါပေမဲ့သူတို့နောက်ကဘယ်သူလိုက်လာလဲအဲဂရိုစစ်တပ်တော့ရန်သူလိုက်လာတယ်เนาะအဲ့တော့လူတယောက်ကအယက်တောက်တယ်ယေရှုခရစ်တော်ကိုမိမိကယ်တင်ပါရှင်အသက်သခင်ဖြစ်ယုံကြည်လက်ခံတယ်ကဲတင်ချင်းတို့ရောက်တယ်အယက်သမားကအယက်သမားပဲဟုတ်ပြီနော်အယက်ပြတ်လို့ကဲတင်ချင်းတို့ရောက်တာလားကျေးဇူးတော်ကြောင့်ကဲတင်ချင်းတို့ရောက်တာလားကျေးဇူးတော်ကြောင့်ကဲတင်ချင်းတို့ရောက်တာနော်အရင်ကလည်းအယက်တောက်တယ်ကဲတင်ချင်းတို့ရောက်ပြီးတော့လည်းအယက်ကတောက်တာအရင်တော့ကအယက်တောက်တယ်အခုဆိုအယက်ဆိုင်တော့ဖွင့်ထားလိုက်သေးတယ်ဘာကြောင့်လဲကဲတင်ချင်းစိတ်ချပြီတဲ့နော်အရင်တော့ကဖေးရိုက်တယ်အခုဖေးတိုင်ခိုင်းနေတယ်သွေးတော်အဖြစ်စီရင်ခြင်းကလွတ်တဲ့သူတွေရဲ့နောက်ကိုအဂုတ္တစစ်တပ်ကလိုက်လာသူတို့ဒီစီရင်ခြင်းကလွတ်တော်ညာအဲ့ဒီသူတို့ကိုအရင်တည်းကကျွံပြုတ်ခဲ့တဲ့အဂုတ္တလက်ကနေမလွတ်ဘူးသူတို့ကနော်ဘာကတော့လွတ်သွားလဲစီရင်ခြင်းကလွတ်တယ်ဘယ်သူလက်ကမလွတ်ဘူးလဲအဂုတ္တစစ်တပ်ရဲ့လက်ကနေမလွတ်ဘူးနောက်တမလွန်မှာအပြစ်စီရင်ခြင်းမခံရဘူးလွတ်မြောက်သွားပြင်မဲ့လောကမှာအသက်ရှင်စဉ်ခါမှာအဂုတ္တစစ်တပ်တည်ဟူသောမောင်မိုက်တကိုးရဲ့ကြိမ်ကျဲနတ်ဆိုးဒုဒရရဲ့နှိပ်စက်ခြင်းကိုခံရတယ်စီရင်ခြင်းကတော့လွတ်သွားပြီသူတို့နောက်ကနေအဂုတ္တစစ်တပ်လိုက်လာလားလိုက်လာကဲအဲ့ဆိုလို့ရှိရင်အခုသူတို့မှာဖြစ်နေတဲ့ပြဿနာသည်ဖျားရဲ့စီရင်ခြင်းလားအဂုတ္တစစ်တပ်ရဲ့နှောက်ယှက်ခြင်းလားအဲ့ဆိုရှင်အသွေးတော်သည်အဲဂုတ္တစစ်တပ်ကိုရှင်းပေးလားရှင်းပေးလားဘာကိုရှင်းပေးလိုက်တာလဲစီရင်ခြင်းကိုရှင်းပေးတာအသွေးတော်ဖျားနဲ့လူကြားကပြဿနာကိုရှင်းပေးတာဟုတ်ပြီနော်အခုကြည့်တော့အဲဂုတ္တစစ်တပ်ကလိုက်လာပြီနော်အဲ့တော့ဒီကနေ့ခရစ်တော်ကိုယုံကြည်လက်ခံပင်မဲ့ကယ်တင်ရှင်သခင်ကိုကြားပြီးယုံကြည်လက်ခံပင်မဲ့အဲ့ဒီသူဟာနတ်ဆိုးရဲ့နှောက်ယှက်ခြင်းခံရကြိမ်ခြင်းရဲ့နှောက်ယှက်ခြင်းကိုခံရကြိမ်ခြင်းနေဒုစရိုက်ကလည်းမလွတ်အဲ့ဒီလူတွေရှိလားရှိတယ်ရှိတယ်အများကြီးရှိတယ်အဲ့တော့အဲ့ဒီပြဿနာကိုဖြေရှင်းဖို့ဖြစ်လာတယ်အဲ့တော့ပထမဆုံးဖခင်ကသူနဲ့လူကြားကပြဿနာကိုအရင်ရှင်းလိုက်တာအခုလူနဲ့เนาะအခုဣသရေလနဲ့အဂုတ္တစစ်တပ်ရဲ့ဂျာပြဿနာကိုရှင်းမယ်တနည်းအားဖြင့်လူနဲ့နတ်ဆိုးရဲ့ဂျာလူနဲ့စာတန်းရဲ့ဂျာပြဿနာလူနဲ့ကြိမ်ချင်းရဲ့ဂျာပြဿနာကိုရှင်းဖို့လိုအပ်လာပြီအရင်ဆုံးကဘာရှင်းရလဲဆိုရင်လူနဲ့ဖခင်ရဲ့ဂျာပြဿနာเนาะကဲအဲ့တော့ကြည့်ရအောင်ပြဿနာကိုဖြေရှင်းမယ်ဆိုလို့ရှင်ရင်စိမီတို့မတုံးတာအကောင်းဆုံးပဲဘာမတုံးတာအကောင်းဆုံးပဲလဲစိမီတို့ပြောကြည့်ရအောင်စိမီတို့ကဲအဲ့တော့တင်ညာနှမ်းထောက်ရက်ကွက်တရက်ကွက်မှာကြီးမြောင်းရှိတယ်ကြီးမြောင်းရှိတော့ရင်မြောင်းဆိုတာရေစီးတာပေါ့နော်အကယ်အဲ့တော့ရေစီးနေတဲ့ချိန်ရင်မြောင်းကကောင်းနေတဲ့ချိန်ဘာမှမဖြစ်ဘူးအဲ့ဒီရင်မြောင်းတဲ့ကိုလူတွေကအမိုက်ပစ်တယ်မိုက်ပစ်တော့မြောင်းပိတ်သွားတယ်မြောင်းပိတ်တော့ရေကမစီးဘဲနဲ့ရေဝတ်သွားတယ်ရေဝတ်တော့ဘာဖြစ်ပြီလဲဆိုတော့ချင်ပေါက်ရေဝတ်ဘာဖြစ်လဲချင်ပေါက်ချင်ပေါက်တော့ရက်ကွက်ကဘာဖြစ်ပြီလဲချင်ကိုက်ခံရတယ်နောက်ပြီနော်ချင်းကြိုက်ခံတဲ့ခါကျတော့သူတို့မှာပြဿနာတရက်ဖြစ်လာတယ်
ရှင်ကြိုက်ခံရတဲ့ပြဿနာအဲဆိုဒီတိုင်းလဲနေကျင်လားမနေကျင်တော့သူတို့ဘာဖြစ်ချင်တာလဲဆိုရင်ရှင်ကြိုက်ခံရတဲ့ဘေးကနေလွတ်ချင်တယ်ကတိယောက်ကမှရှင်ကြိုက်နေပြီဆိုတဲ့တင်းကိုကြားတော့အဲ့ဒီပြဿနာကိုဖြေရှင်းပေးမဲ့သူတွေပေါ်လာတယ်ဟုတ်ပြီနော်ဒုက္ခပေးမဲ့သူတွေလားပြဿနာကိုဖြေရှင်းပေးမဲ့သူတွေလားပြဿနာကိုရှင်းပေးပါအဲဆိုသူတို့ဖြစ်နေတဲ့ပြဿနာပါလဲရှင်ကြိုက်အဲဆိုရှင်ရဲ့ပြဿနာကိုရှင်းတော့နော်အဲ့တော့သူကဘာလုပ်လဲဆိုတော့ရှင်ဈေးကိုရောင်းတယ်ဘာရောင်းလဲရှင်ဈေးကိုရောင်းအဲ့တော့ရှင်ကြိုက်ခံတဲ့လူတွေကဝမ်းနေမလားဝမ်းသာမလားဝမ်းသာပါဘူးဝမ်းသာအားရနဲ့ရှင်ဈေးရောင်းတဲ့သူတွေစီကိုရှင်ဈေးသွားဝယ်အလကားရလားနော်ဒါပေမဲ့သူတို့သွားဝယ်တယ်ရှင်ဈေးကလည်းကောင်းတယ်သူတို့ကြော်ညာတွေရှိတော့နော်ရှင်ဈေးဒီရှင်ဈေးကကောင်းတယ်ဟိုရှင်ဈေးကကောင်းတယ်ငါရှင်ဈေးကပိုကောင်းတယ်ထွန်းကြည့်လိုက်လူလဲသေးတယ်ရှင်လဲသေးတယ်ကဲချင်းစီထွန်းမယ်ချင်းစီထွန်းလိုက်တဲ့အခါကျတော့ချင်းကြိုက်တဲ့ဓာန်ကနေတက်တာသွားလားဘယ်အချိန်ထိတက်တာလဲချင်းစီထွန်းနေတပြီတော့ချင်းစီကုံသွားတာနဲ့ချင်းပြတ်လာတယ်အဲ့တော့ဘယ်အချိန်ထိတော့ပြဿနာရှင်းနေလဲချင်းစီထွန်းနေတဲ့အချိန်မှာတော့ချင်းမကြိုက်တော့ချင်းမလာတော့ဒါပေမဲ့ရှင်စည်းလဲကုံလဲကုံကိုရှင်ကပြန်လာရှင်ကကြိုက်အဲ့တော့ပြန်လာတော့လဲရှင်စည်းထပ်ပြီးဝယ်ရတယ်နော်ဒါပေမဲ့အဲ့ဒီထဲမှာပဲရှင်စည်းထွန်းရင်ထွန်းရင်နဲ့ရှင်အန္တရာယ်ကိုရှင်ရင်ရှင်ရင်နဲ့ရှင်စည်းရဲ့ဒုက္ခကိုသူတို့ခံရနော်ရှင်စည်းကိုကြောက်တာနော်အချင်းကိုကြောက်ရလို့ရှင်စည်းထွန်းရင်နဲ့ရှင်စည်းကသူတို့ကိုယောဂရတာဟုတ်ပြီနော်သူတို့စီမှာရှင်ကြိုက်ဘူးတော့မရှိတော့ဘူးချင်းစည်းထုံးနေတဲ့အချိန်မှာဒါပေမဲ့မမြင်ရတဲ့သူတို့ရဲ့အထဲမှာချင်းစည်းရဲ့နော်ယောဂါတွေကအထဲကိုဝင်လာအဲ့လိုဖြစ်လာသူကပြောတယ်အဲ့ကြောင့်မင်းတို့ချင်းစည်းမထွန်းသင့်ဘူးနော်တကယ်တမ်းပြဿနာကိုဖြေရှင်းရမှာချင်းစည်းမဟုတ်ဘူးဟုတ်လားဗာလဲချင်းရိုက်ဗတ်တန်ကဲတော့ချင်းဗတ်တန်အဲ့ဒါအလကားရလားဝယ်ရပြန်ပြီဟုတ်လားဝယ်ရပြန်ပြီအဲ့တော့ရှင်ပြတနာကရှင်ပြတနာကိုရှင်းပြလားဆိုတော့ရှင်းတယ်ဘလို့ရှင်းပြလားရှင်းပြဘယ်အချိန်ထိရှင်းပြလဲရမ်းနေတည်းရိတ်အဲ့တော့သူ့မှာတစ်ချိန်လုံးမလုပ်နေရလဲအရန်ရမ်းတာပဲတစ်ချိန်လုံးရမ်းနေရောတချို့တွေလေရှင်းကြိုက်မှာဆိုလို့ပါနော်ရမ်းနေရတယ်ဘယ်အချိန်ရှင်းပြလာလဲရမ်းတာရက်သွားတာ ਨੇ ရှင်းပြလာတာပဲကဲတော့သူကဟာချင်းရိုက်ဘတ်တန်ဆိုတော့လျှက်စစ်နေသွားတာအန္တရာယ်ရှိတဲ့ကလေးတွေအတွက်နော်အဲ့တော့တကယ်တမ်းကျတော့အဲ့လိုရှင်းရတာမဟုတ်ဘူးအန္တရာယ်လည်းမပေးနော်ယောဂလည်းမရချန်တောင်ရောက်မယ်ချန်တောင်ကချင်းရိုက်ပြဿနာကိုရှင်းပေးလားရှင်းပေးတယ်ဘယ်အချိန်ထိရှင်းမကြိုက်ဘူးလဲချန်တောင်ထဲမှာရှိနေသည်လူကတစ်ချိန်လုံးချန်တောင်ထဲမှာနေလို့ရလားနော်ချန်တောင်ထဲမှာထမင်းစားကျွန်တော်တို့အရေချိုးဟောပြီတော့ကျွန်တော်နေမှာပဲရှူရှူပေါ့နေလို့ရလားမရဘူးအဲ့ဆိုရင်ကျွန်တော်နေမှာနေတဲ့အချိန်ထိတော့ချင်းမကြိုက်ဘူးပေါ့လူကလည်းကျွန်တော်နေမှာပဲအများနဲ့နေလို့မရပြန်ဒါပေမဲ့သူတို့ဒီချင်းစေးရောင်းသောသူကိုအပြစ်မမြင်ကျွန်တော်ရောင်းသောသူကိုအပြစ်မမြင်ချင်းရဲ့ပတ်တန်ရောင်းသောသူကိုအပြစ်မမြင်ဘာကြောင့်လဲငါတို့အကျိုးအတွက်သူတို့များချင်းစေးလေးတွေထုတ်ပြီးတော့ရောင်းရှာတယ်ကျွန်တော်လေးတွေရောင်းရှာတယ်ဘလူကတော့အလကားမပေးဘူးလေနော်အဲ့သူမှကျေးဇူးတွေတင်လို့အဲ့ဆိုရှင်ခြင်စေးရောက်တဲ့သူတွေကသူတို့ရဲ့ခြင်ပြဿနာခြင်ကြိုက်တဲ့ပြဿနာကိုရှင်းပြရင်ရှင်းပြရင်နဲ့ခြင်စေးရောက်ရင်ရောက်ရင်နဲ့စီးပွားပြက်လာလားစီးပွားဖြစ်လာလားဟုတ်ပြီနော်ခြင်ရိုက်ဘတ်တန်ရောက်တဲ့သူတွေကစီးပွားပြက်လာလားခြင်ကြောင့်စီးပွားဖြစ်လာလားခြင်တော်ရောက်တဲ့သူတွေကခြင်ကြောင့်စီးပွားပြက်သွားလားစီးပွားဖြစ်လာလားအဲ့ဆိုသူတို့ကခြင်းမရှိလေကောင်းနေလားခြင်းရှိလေကောင်းနေလားဘာဖြစ်လို့လဲဘာအဖြစ်လဲအဲအဲ့တော့သူတို့ကနေပြီးတော့လုံးဝခြင်း analyze နော်ခြင်းကြိုက်ရင်ဘယ်လိုယောဂါရရဲခြင်းကဘယ်လိုမျိုးခြင်းအကောင်ကဘယ်လိုမျိုးဘယ်နိုင်ငံမှာဆိုဘာအကောင်ဘယ်ရက်ကွက်မှာဆိုဘာကောင်ခြင်းနဲ့ပတ်သက်ရင်သွားမမိနဲ့အကုန်သိတယ်သူတို့ကကြည့်လိုက်လို့ရှိရင်ရုပ်ကူကခြင်းရုပ်တောင်ပေါက်နေ
ကဲအဲ့တော့တချက်အဲ့မှာတဖွဲ့ရလာတယ်အဲ့ရက်ကွက်ကိုကြီးတော့အဲ့ရက်ကွက်မှာအဲ့ကိုရက်ကွက်ကလူတွေကပြဿနာနှစ်မျိုးခံစားရတာတွေ့သွားပြဿနာတစ်မျိုးကသူတို့ခြင်ရဲ့ပြဿနာပြဿနာတစ်မျိုးကကျတော့အဲ့ဒီခြင်စည်းရောင်းတာခြင်စည်းအဖြစ်ခံရတဲ့ယောဂဟုတ်ပြီနော်ယောဂနှစ်မျိုးဖြစ်နေတယ်ခြင်ကြိုက်ခံရတာတစ်မျိုးခြင်စည်းကြောင့်ဖြစ်တဲ့ယောဂတစ်မျိုးအဲ့လိုမျိုးဖြစ်အကြရဲငွေရကုန်သေးတယ်နော်အဲ့တော့လိုက်ကြည့်လိုက်တခါကျတော့အော်သူကချင်ကြိုက်တာ哦ကြိုက်မှာပေါ့ချင်ရှိတာ哦ရှိမှာပေါ့ရေဝတ်တာ哦ဝတ်မှာပေါ့မြောင်းပိတ်တာ哦အဲ့တော့ဘာလို့လဲဆိုအဲ့မြောင်းပိတ်ရှင်းပလိုက်တယ်ပြီးရောမြောင်းရှင်းလိုက်တော့ရေဝတ်သေးလားရေစီးတော့ရေမဝတ်တော့ချင်ပေါက်သေးလားချင်မပေါက်တော့ချင်လည်းမကြိုက်တော့ချင်မကြိုက်တော့ဟိုလူတွေလည်းချင်းကြိုက်တဲ့ပြဿနာမရှိတော့လွတ်မြောက်သွားပြီအဲ့တော့ချင်းစည်းဝယ်စရာရှဲပဒံဝယ်စရာချင်းတော်ဝယ်စရာအဲ့ဒီမှာဒေါသထွက်တာပဲချင်းစည်းရောင်းတဲ့သူတွေစီးပွားပြတ်လို့ဒေါသထွက်ပြီကဲကြည့်အောင်ပါဆိုအခုရှင်းပါသည်ဖျားနဲ့လူကြားကပြဿနာလားလူနဲ့စာတန်ကြားကပြဿနာလားဣသရေလနဲ့ထာဝရဘုရားရဲ့ပြဿနာလားဣသရေလနဲ့အေဂုတုရဲ့ပြဿနာလားဣသရေလနဲ့အေဂုတုရဲ့ပြဿနာဒီကနေ့ဘုရားနဲ့လူချားမှာဖြစ်နေတဲ့ကွာဟသွားတဲ့အပြစ်တရားကိုအသွေးတော်အားဖြင့်ရှင်းပြပြီးသွားပြီအခုဖြစ်တဲ့ပြဿနာကလူနဲ့စာဒန်ရဲ့ပြဿနာเนาะစာဒန်ရဲ့လူကိုနှိပ်စက်ထားတဲ့မှောင်မိုက်တကူနှတ်ဆိုးချိန်ချင်းဒူးစရိုက်တွေကအဲ့ဒီလူကိုနှိပ်စက်တယ်ကဲတင်ချင်းတို့ရောက်ပေမဲ့လည်းတောင်မြဲတောက်ဆဲပဲနတ်ဆိုးကနှိပ်စက်ခြင်းခံရတော့မယ်ကြိမ်ချင်းကရှိနေတော့မယ်ဖဲရိုက်နေတော့မယ်ပြည်တစားချင်းကပ်နေတော့မယ်လောင်းကစားလုံနေတော့မယ်မလွတ်မြောက်ဘူးเนาะခရစ်တော်ကိုလည်းတကယ်မိမိကဲတင်ပါရှင်အသက်သခင်ပြေယုံတာပဲเนาะကဲကြည့်အဲ့ဒီပြဿနာကိုရှင်းတော့မယ်ငားများဘူးလားဘာနဲ့များလဲခင်ဗျားကြိတ်တယ်ဗျာတချို့ကဗမာစကားသိနားမလဲဘူးเนาะဖမ်းတာနဲ့မြားတာနဲ့ကမတူဘူးမြားတယ်ဆိုတာမျိုးကလာအောင်ခေါ်တာကိုခေါ်တာမြားတယ်ဆိုတာဖမ်းတယ်ဆိုတာကသူ့ကိုလက်ရချုပ်လိုက်တာမြားတယ်ဆိုတာကလာအောင်ခေါ်တာမြားတယ်ဆိုတာဗါလဲလာအောင်ခေါ်တာသူလာအောင်လို့မြားတာလीဟုတ်ပြီเนาะငါးကိုငမားကြိတ်နဲ့မြားလို့မရဘူးတီကောင်နဲ့မြားရတယ်ဖမ်းတာကမှကြိတ်နဲ့ဖမ်းရတာသဘောပေါက်လားနောက်လေလားအဲ့ဆိုလို့ရှိရင်ငါးကိုလာစီခြင်းရင်ငါးကြိုက်တာနဲ့မြားရတာငါးကိုလာစီခြင်းဘာနဲ့မြားရလဲကိုကြိုက်တာနဲ့မြားမလားသူကြိုက်တာနဲ့မြားမလားရေခဲမှုကြိုက်လားရေခဲမှုကြိုက်ကြလားရေခဲမှုနဲ့တီကောင်နဲ့ဘယ်ဟာစီးကြည့်တယ်ရေခဲမုတ်ကဈေးကြီးတယ်ဟုတ်ပြီနော်ရေခဲမုတ်ကဈေးကြီးတယ်အဲ့ဆိုငမားချိန်မှာရေခဲမုတ်တက်ပြီးများလို့ရလားမလေးဈေးအရန်ကြီးတာများမယ်ရလားကိုတက်ပဲဈေးကြီးတာငါးတွက်ကအဲ့ဒါကသူ့အစာမမဟုတ်တာဟုတ်ပြီနော်မြို့ရင်အဲ့ဒီကောင်မလေးနဲ့မြောက်မလေးနဲ့ဒီမှာချတာမြောက်တော်ကောင်ခေါ်ပြသူ့အတွက်ဘယ်သူချောလဲသူ့ကြည့်ပြီးတော့ဟွန်းရုပ်ဆိုးတာဟမ်မြောက်တွက်ကလူကရုပ်ဆိုးတယ်မြောက်ပဲချောတာလေသဘောပေါက်လားအဲ့တော့ငါးအတွက်ကရေခဲမုတ်ကဘာမှမဟုတ်ဆော့เสียကြီးတီကောင်ကသူ့အတွက်စားเสียလူအတွက်ကတော့တီကောင်ကယွန်เสียလीရေခဲမုတ်ကစားเสียဒါပေမဲ့ငါးအတွက်ကရေခဲမုတ်ကြည့်ယွန်เสียကြီးအဲရေခဲမုတ်ကြည့်တော့သူ့အတွက်တီကောင်လေးဆိုအဲ့ဒါအဲ့လိုမျိုးအဲ့တော့ငါးများရေတီကောင်နဲ့များတယ်တီကောင်နဲ့များမှငါးကလာမှာကိုကရေခဲမုတ်လေးစားအဲ့ဒါကွက်တီးပဲအဲ့ဒါအဲ့လိုကိုကြိုက်တာနဲ့များသူကြိုက်တာနဲ့များအဲ့တော့ဒီကောင်နဲ့များမှသူကလာတာဂျိတ်ကဖမ်းရတာဒါပေမဲ့ဂျိတ်ပြထားရင်သူကမလာဘူးဂျိတ်ကိုကြောက်တယ်ဒီကောင်ကိုကြိုက်တာလေအဲ့တော့ဘယ်ဟာမဆိုဖမ်းရင်နှမျိုးလိုတယ်ဟုတ်ပြီနော်ဆိုတော့ကြွက်ဖမ်းလို့ရှိရင်လေဖမ်းမယ်ဆိုထောင်ချောင်းနဲ့ဖမ်းရတာမြားမယ်ဆိုရင်အစာနဲ့မြားရတယ်ထောင်ချောင်းစီကိုသူမလာဘူးအစာရှိမှလာပါသူကြိုက်တဲ့အစာနဲ့အဲ့ဒါကြွက်ဖမ်းဖို့ဆိုရင်နှမျိုးလိုတယ်အစာနဲ့ထောင်ချောင်းငါးမြားဖို့ဆိုရင်နှမျိုးလိုတယ်အစာနဲ့ဂျိတ်သဘောပေါက်လားအဲ့တော့ငါ့ကိုဘာနဲ့မြားမလဲဘာသာတော့
ဩငါးကြိုက်တဲ့အစာငါ့ဘာနဲ့များလဲငါးကြိုက်တဲ့အစာနဲ့များပြောငါ့ကိုတီကောင်းနဲ့များလို့ရတယ်မြောက်ကိုငပြောသီးနဲ့များလို့ရတယ်ကလေးကိုမုတ်နဲ့များလို့ရတယ်သူကသူအကောင်ဘလောက်ကြီးကြီးမုတ်ကြရင်ကလေးပဲမှတ်အဲ့ဒါနော်တချို့ကလူကောင်ကြီးအဖြစ်ကြီးနေပြီအလကားနေမုတ်ပဲစားနော်ဇာတိလူကိုလောကနဲ့များလို့ရတယ်ဇာတိလူကိုလောကနဲ့များလို့ရတယ်ဖရာသားကိုနှုတ်ကပတ်တော်နဲ့များလို့ရတယ်ကဲအဲ့တော့ကြည့်မယ်နော်ကြွက်ဖမ်းမယ်ဆိုရင်တစ်မျိုးလိုတယ်အစာနဲ့ထောင်ချောက်ဘာနဲ့ထောင်ချောက်လဲအစာနဲ့ထောင်ချောက်အစာကလည်းကြွက်ကြိုက်တဲ့အစာဖြစ်ရဘာအစာလဲကြွက်ကြိုက်တဲ့အစာကြွက်ကြိုက်အစာတက်တက်ထောင်ချောက်တက်တက်လားအဲ့လိုထားလို့ရလားမရပါဘူးကြွက်ကိုဖမ်းနေဆိုတာကကြွက်ကိုထောင်ချောက်တဲ့ရောက်စေချင်တာလေဒါပေမဲ့ကြွက်ကိုထောင်ချောက်တဲ့ရောက်စေချင်ရင်အဲ့ဒီကြွက်ကိုမစင်စားနဲ့တော့ကြွက်ကြိုက်တဲ့အစာကိုပဲစင်စားတော့ကြွက်ဖမ်းမဲ့ထောင်ချောက်သေးကိုကြွက်ကြိုက်တဲ့အစာထည့်ပေးလိုက်နော်အဲဆိုရှင်ကြွက်ကထောင်ချောက်သေးရောက်ဖို့ဆိုရင်အရင်ဆုံးဘာကိုထောင်ချောက်သေးထဲမှာဖြစ်မလဲအစာကိုထောင်ချောက်သေးထဲမှာဖြစ်မလဲငါးကဂျိတ်မှာလာတက်ဖို့ဆိုလို့ရှိရင်အဲ့ငါးကဂျိတ်မှာလာမတက်ခင်တီကောင်ကိုအရင်ဆုံးဂျိတ်မှာထည့်ရနော်အဲ့တော့ကြွက်ကထောင်ချောက်ထဲရောက်ဖို့ဆိုရင် तू ထောင်ချောက်ထဲမရောက်ခင်မှာအစာကိုထောင်ချောက်ထဲထည့်တာလားအဲ့ဆိုရှင်အဲ့ဒီအစာရှိရာကို तू လာလိုက်ကဲအခုပြဿနာရှင်းမဲ့ပြဿနာကအေဂုတုပြဿနာအဲ့ဒီအကောင်ကိုရှင်းကျင်တာနော်ယုံကြည်သူကိုနှိပ်စက်နေတဲ့နတ်ဆိုးယုံကြည်သူကိုနှိပ်စက်နေတဲ့ကြိမ်ချင်းယုံကြည်သူကိုနှိပ်စက်နေတဲ့ဒုစရနော်ပြန်ပြောမယ်ဖရာသားတိဟူသောယုံကြည်သူတွေကိုနှိပ်စက်နေတဲ့နတ်ဆိုးဖရာသားတိဟူသောယုံကြည်သူတွေကိုနှိပ်စက်နေတဲ့ချိန်ချင်းဖရာသားတိဟူသောယုံကြည်သူကိုနှိပ်စက်နေတဲ့ဒုစရိုက်တကိုအဲ့ဒီဟာကိုရှင်းပါအဲ့ဒီအရာတွေအားလုံးကစာရန်စီကလာတယ်တဘောပေါက်လားနော်အဲ့တော့ဖရာနဲ့လူကြားကပြဿနာကတော့ရှင်းပေးပြီးသွားပြီအသွေးတော်အားဖြင့်တဲ့အဲ့တော့ကြည့်အောင်သူတို့ကိုဖရာကဗေလံကခေါ်လာလဲဆိုရင်ပင်လယ်လံကခေါ်တယ်ဗေလံကခေါ်လဲတခြားလမ်းနဲ့မခေါ်ဘူးတဲ့ပင်လယ်လမ်းကနေခေါ်လာအဲ့တော့ပင်လယ်ကိုတွေ့တဲ့အခါမှာဣတရီလလူတွေကငိုပါလျော်သွားပြီငါတို့တော့တည်ပါပြီတဲ့နော်တည်ပြီလမ်းပိတ်သွားပြီအရှိမပင်လယ်ကြီးဖြစ်နေပြီဆိုပြီးတော့နော်သူတို့ရဲ့အရှိကတည်းမောရှိကဥဆောင်ပြီးခေါ်လာသွားပြီတဲ့လမ်းပိတ်သွားပြီငါတို့ကိုတက်ဖို့ခေါ်လာတာလားနော်အဲ့တော့အနောက်ကအေဂုတုစစ်တပ်ကလည်းပြောတယ်သွားပြီဒီကောင်လေးလမ်းပိတ်ပြီကဲမင်းမဒီလမ်းကိုဘယ်သူခေါ်လာလဲဖျားဖျားခေါ်လာတယ်ဖျားရဲ့အစီအစဉ်မောရှိအားဖြင့်နော်ခေါ်လာဖျားအစီအစဉ်နဲ့အစီအစဉ်နော်ဖျားရဲ့အစီအစဉ်နဲ့ခေါ်လာဘာကြောင့်လဲဆိုရင်ကျွံဘဝကနေလွတ်လာတဲ့လွတ်မြောက်လာတဲ့သူတွေရဲ့အနောက်ကနေအေဂုတုစစ်တပ်ကလိုက်လာမယ်ဆိုတာကိုဖရာသိပြီသားသိပြီသားလားသိပြီသားနော်ဖရာပါဆိုမှပဲမသိပဲနေမလားနော်သိလားသိလို့အိုက်လန်းကိုခေါ်လာတာနော်အိုက်လန်းကိုတမင်တကာခေါ်လာအနောက်ကတည်းကဲအဲ့ဆိုရှင်ရင်ဒီပင်လယ်ကိုအေဂုတုကလည်းတက်တက်ကြီးလာစရာအကြောင်းကိုမရှိဘူးလာမှလည်းမဟုတ်အဲ့တော့အေဂုတုစစ်တပ်ကဘယ်သူနောက်လိုက်နေတာလဲဣသရေလလူနောက်လိုက်နေတာဣသရေလလူတွေသွားတဲ့နောက်လိုက်မှာပဲဒီကောကလိုက်ပြီးဒါပေမဲ့ချစ်လို့လိုက်တာမဟုတ်တော့လိုက်တတ်တာနော်မင်းတို့လက်ဆောင်လေးပစ္စည်းလေးတွေကြံခဲ့တယ်ဆိုပြီးလိုက်ပေးနေတာမဟုတ်ဘူးတတ်ဖို့လိုက်လာတာနော်ငါတို့ဘာများလိုက်ပေးမလဲဆိုပြီးတော့စောင့်ခေါ်ဖို့မစဉ်းစားနဲ့က
ဲအဲ့တော့ကြည့်အဲဂိုတို့စစ်တပ်ကဣသရေလနောက်လိုက်တာဣသရေလတွေကအဲဂိုတို့စစ်တပ်ကိုထွက်ပြေးနေတာလားမောရှေနောက်ကိုလိုက်တာလားဣသရေလတွေကမောရှေနောက်ကိုလိုက်ဒါပေမဲ့အေဂုတ်တို့စစ်တပ်ကမောရှေနောက်ကိုလိုက်တာလားဣသရေလတွေရဲ့နောက်ကိုလိုက်တာလားဣသရေလတွေနောက်ပါပဲဟုတ်ပြီနော်ကဲကြည့်အောင်ဖခင်ကသူတို့ကိုဘယ်လမ်းကနေဆောင်လဲဘယ်လမ်းကဆောင်လဲပင်လယ်လမ်းဘာလမ်းလဲတခြားလမ်းကမဆောင်ဘူးတဲ့ပင်လယ်လမ်းကပဲဆောင်ကဲအဲ့တော့မောရှေကပင်လယ်တဲကိုဝင်ပါလေရောဟုတ်ပြီနော်မောရှိဘယ်တိုင်းဝင်သွားလဲအဲဆိုရှင်မောရှိအနောက်ကနေပြီးတော့မှဣသရေလလူတွေကမောရှိနဲ့အတူတူပင်လယ်ထဲကိုလိုက်ဝင်လာဣသရေလတွေဟာအဲဂုတ်တို့စစ်တပ်လက်ကထွက်ပြေးတာလားမောရှိနောက်ကိုလိုက်တာလားမောရှိနောက်ကိုလိုက်တာဣသရေလလူတို့ဒီအဲဂုတ်တို့စစ်တပ်ကနေထွက်ပြေးကြပြီလားမောရှိနဲ့အတူတူပင်လယ်ထဲဝင်ကြပြီလားဟုတ်နော်ဘယ်လိုနဲ့အတူတူလဲထွက်ပြေးနေတာလားမဟုတ်ကဲဆိုရှင်ရဲ့ကဲမင်းမယ်အဲကုတ်တို့စစ်တပ်ဒီပင်လယ်တဲကိုဝင်လာလားဣသရေလနောက်ကိုလိုက်တာလားဒါပေမဲ့ဣသရေလတွေကဘယ်ထဲဝင်သွားလဲအဲ့ဒါကြောင့်သူတို့ဒီလဲဘယ်ထဲရောက်လာလဲအဲ့ဒါဆိုလို့ရှင်ရဲ့ဖရားဒီဣသရေလလူတွေနဲ့အေဂုတ်တို့စစ်တပ်ကိုပင်လယ်ထဲအထိများခေါ်လာတယ်။ဟုတ်ပြီနော်။ဟောရာဖျားသည်အေဂုတ်တို့စစ်တပ်ကိုဘသူအားဖြစ်လဲ။ဘယ်တဲကိုလဲ။ဘာလို့လဲ။ဒီတိုင်းကြီးပဲဆိုသူတို့ပင်လယ်ထဲသွားပါမလား။မသွားဘူး။ဟုတ်ပြီနော်။သူတို့ကဘုရုနောက်လိုက်တာ။အဲ့ဒါကိုဣသရေလလူတွေကမသိတော့ပင်လယ်ကိုမြင်ရင်ငိုတယ်ပင်လယ်ကိုတွေ့ရင်ကြောက်ပင်လယ်ကိုတွေ့ရင်စိုးရိမ်ငါတို့ကိုတတ်ဖို့ခေါ်လာတာလားဘယ်ကသူ့တတ်မှာအဲ့အနောက်ကကောင်တတ်မလို့ဟောင်းနော်သူတို့သိလားမသိတော့ဘာဖြစ်လဲငိုတယ်အဲ့ကလူစစ်တပ်ကသိလားမသိတော့ပျော်တယ်သူကပြောရမယ်သူကငိုပြီးတော့ငိုရမယ်သူကပျော်တယ်နော်တရားလူတွေတိုင်းပဲမတိရမယ်ကိစ္စတွေကြောတိလိုက်တော့ဟိုဘက်ကောင်းလောနာတိရမယ်ဟာကျတော့ဘာမှလည်းမတိဥတီဥကြောင်နဲ့ရှောက်ကြည့်မနစ်ကလည်းမတိတနစ်ကလည်းနောက်ဆုံးနေ့ရောက်တော့ဘိုးဆိုကဲဣသရေလနောက်ကနေပြီးတော့အဲဂုတ်တို့စစ်တပ်ကလိုက်ပြီးတော့ဝင်လာပင်လယ်ထဲမှာဘယ်နှမျိုးရှိလဲ3မျိုးပင်လယ်ထဲမှာဘယ်နှမျိုးလဲ3မျိုးမောရှေရဲ့ဣသရေလရဲ့အဲဂုတ်တို့စစ်တပ်ပင်လယ်ထဲမှာဘယ်နှမျိုးလဲ3မျိုးကဲဖခင်ကပင်လယ်လမ်းနဲ့ပဲဆောင်လာတယ်ဆိုတော့ဟုတ်လားသူ့မှာအကြံစီရှိရမှာပေါ့တခြားလမ်းကမဆောင်ဘူးနဲ့တကယ်တမ်းကျတော့ပင်လယ်ကထောင်ကျောက်ကြီးပင်လယ်ကဘာကြီးလဲထောင်ကျောက်ကြီးကျွက်ထောင်ကျောက်ထဲမှာအစာထည့်တာအစာကိုတက်ချင်လို့လားကျွက်ကိုတက်ချင်လို့လားအစာကိုတက်ချင်လို့ထောင်ကျောက်တဲထဲတာမဟုတ်ဘူးကျွက်ကိုတက်ချင်လို့အစာကိုထောင်ကျောက်တဲထဲတာနော်ကဲအဲ့တော့ကြည့်ပင်လယ်ထဲမှာမောရှိရဲ့ဣသရေလရဲ့အေဂုတ်စစ်တပ်ရဲ့ရောက်သွားတယ်နော်ပင်လယ်ထဲမှာဘယ်နှမျိုးလဲ3မျိုးဘယ်နှမျိုးလဲ3မျိုးဘသူရဲ့ဘသူရဲ့ဘသူရဲ့အေဂုတ်တို့စစ်တပ်ဆိုတာနှဆိုးချိန်ချင်း
မောင်မိုက်တကူဒုစရအဲ့တော့ပုံဆောင်တယ်အဲ့တော့အဂရုစစ်တက်ဟာကျွံဘွားကလွတ်ကထဲကအနောက်ကလိုက်လာဟုတ်တယ်နော်ကေတင်ချင်းတို့ရောက်သွားပြီဒါပေမဲ့နတ်ဆိုးနှိပ်ဆက်တယ်ကျိန်ချင်းနှိပ်ဆက်တယ်မောင်မိုက်နှိပ်ဆက်တယ်ဒုစရနှိပ်ဆက်တယ်ဟုတ်ပြီနော်အဲ့ဒီဟာတွေလိုက်လာမယ်ဆိုတာလေဖျားသိလားသိပါတယ်ခင်ဗျားတို့เนาะမပူပါနဲ့ဟွန်းဖះမသိဘူးတိလားငါပဲသိရရှောက်ပြောမယ်ဣဒရီလာဒီယုံကြည်သူတင်ပေါ့ကျွန်ုပ်လိုပဲရေးလိုက်ကျွန်ုပ်ယုံကြည်သူကိုပုံဆောင်တယ်မောရှေဒီယေရှုခရစ်တော်ပင်လေဒီထောင်ကြောက်ထောင်ကြောက်ဒီလက်ဝါးကားတထောင်ကြောက်ဒီပါလဲကဲအခုပြောမှဒီပါအကြောင်းဒုနဲ့စာတဲ့ဂျာကပြတနာကိုကဲအခုကြည့်ဣဒရေလာနဲ့အေဂုတ်တူရဲ့ပြတနာကိုဖျားရှင်းတော့မယ်ဣဒရေလာနဲ့ဖျားနဲ့ဂျာကပြတနာကိုသိုးတငယ်ရဲ့အသွေးအပြည့်ရှင်းပြီးပြီလားအခုဣဒရေလာနဲ့အေဂုတ်တူစစ်တဲ့ရဲ့ပြတနာကိုပင်လယ်နဲ့ရှင်းတော့မယ်ထုံဤတူပဲနတ်ဆိုးကျင့်ခြင်းမှောင်မိုက်ဒုစရတိဟူသောစာတန်နဲ့ကျွန်ုပ်နဲ့ဂျားကပြဿနာကိုလက်ဝါးကားတိုင်နဲ့ရှင်းမယ်။ဟာလေလုယာ။အသွေးတော်နဲ့လား။အသွေးတော်နဲ့လား။မဟုတ်ဘူး။အသွေးတော်ကဘာကိုရှင်းတာလဲ။အပြစ်ဆိုတာ။ဖျားနဲ့လူဂျားကပြဿနာ။အခုရှင်းမှသည်လူနဲ့စာတန်တနည်းအားဖြင့်နတ်ဆိုးချိန်ခြင်းမှောင်မိုက်တကူဒုစရတကူပြဿနာကိုရှင်းမယ်လူနဲ့ဂျားကဘာအားဖြင့်ရှင်းမှာလဲကားတိုင်ပင်လေတဲကိုမောရှိဝင်သွားလားလဝါကားတိုင်ကိုယေရှုတက်သွားလားမောရှိနဲ့အတူတူဣသရေလတွေပင်လေတဲဝင်သွားလားကဲလိုက်ဆိုငါသည်ခရစ်တော်နဲ့အတူလဝါကားတိုင်မှာအတိခံပြီးအတိခံပြီးပြန်ပြန်ဆိုကြနောက်တစ်ခေါက်အာဒီပြေတော်နေသူလောကာတိုင်းမှာအတိခံပြီးနောက်တစ်ခေါက်ဣသရေလလူတို့သည်မောရှိနှင့်အတူတူပင်လယ်ထဲသို့ဝင်ကြထိုနည်းတူကျွန်ုပ်သည်ခရစ်တော်နှင့်အတူလောကာတိုင်းမှာအတိခံဟမ်ဒီထိမြင်လားသဘောပေါက်သလားဒါပေမဲ့အဲ့ဒီကျွန်တော်တို့ရဲ့အနောက်မှာဘာပါလာလဲဆိုတော့ယန္တုတဆိုးချိန်ချင်းမောင်မိုက်ဒုစရအဲ့ဒါကြောင့်အသွေးသွင်းခြင်းကအပြစ်လွတ်သွားတာဖြစ်တဲ့အတွက်ယေရှုကအိမ်မှာထိုင်ပြီးတော့ကိုယ့်ကိုယ်ကိုတတ်တည်ပြီးအသွေးသွင်းလိုက်လဲရဒါပေမဲ့ယေရှုခရစ်တော်ဘုမာအသေးခံတာလဲလဝါကားတိုင်မှာအသေးခံတာနော်တဲ့တိုင်း၌ဆွဲထားခြင်းကိုခံရတဲ့သူကဘယ်လိုလူမျိုးလဲကျိန်ခြင်းကိုခံရတဲ့သူအဲ့ဒီကျိန်ခြင်းနေအထွတ်မြတ်အာနာဇတ်တွေကိုတဲ့လဝါကတ်တိုင်တကူအဖြစ်လူယူဖြစ်စီတယ်ဟာလေလုယာနော်အစာကိုမဲတော့ထောင်ကြောက်ကိုမမြင်ဘူးဣဒလာတွေကိုမဲတော့ပင်လေကိုမမြင်ဘူးပင်လေတဲ့ဝင်လာလားဣရာနာကိုလိုက်တာလားစာရဏဆိုးချိန်ချင်းတွေကကားတိုင်းတဲ့ကိုဝင်လာလားကျွန်ုပ်တို့အထဲကိုပါလာတာလားကျွန်ုပ်အထဲမှာပါလာတာဟုတ်ပြီနော်အထဲမှာပါလာတာဒီထိနားလေလားကဲအဲ့ဆိုလို့ရှိရင်ပင်လေတဲ့မှာဘယ်နှမျိုးသုံးမျိုးဘယ်သူလဲလဝကတိုင်းတဲ့မှာဘယ်နှမျိုးသုံးမျိုးဘယ်သူလဲယေရှုနှုတ်တဆိုးစီစီကဲအဲ့ဆိုလို့ရှိရင်ဣသရေလတွေဟာပင်လယ်ကိုတွေ့တော့ငါတို့ကိုတတ်ဖို့ခေါ်လာတာလားဆိုပြီးတော့မေးတယ်ဟုတ်တယ်လားသူတို့တတ်ဖို့လားမဟုတ်ဘူးသူတို့တတ်မှာလဲအဲ့ဆိုလဝကတိုင်းဒီကျွန်ုပ်ကိုတတ်မှာလားဘယ်သူကိုတတ်မှာတော့သဘောပေါက်သလားပေါက်ပါတ
ောရှိပင်လယ်ထဲကနေထွက်လာမောရှိထွက်လာလားယေရှုခရစ်တော်ထမြောက်လာယေရှုကဘာဖြစ်လဲပင်လယ်သည်ဗတ္တိဇံကိုပုံဆောင်တယ်ပင်လယ်သည်ဘာပုံဆောင်လဲပင်လယ်မှာဗတ္တိဇံအဆူလဝါကားတိုင်မှာဗတ္တိဇံဘာမှာဗတ္တိဇံလဲအဲ့ဆိုရင်ယေရှုခရစ်၌ဗတ္တိဇံ။ဘာ၌ဗတ္တိဇံလဲ?ယေရှုခရစ်၌ဗတ္တိဇံ။ပင်လယ်ထဲမှာဆိုရင်မောရှေ၌ဗတ္တိဇံ။ပင်လယ်ထဲမှာဆိုရင်ဘု누구၌ဗတ္တိဇံ?မောရှေ၌ဗတ္တိဇံ။လဝါကားတိုင်မှာဆိုရင်ယေရှုခရစ်၌ဗတ္တိဇံ။လဝါကားတိုင်မှာဆိုဘု누구၌ဗတ္တိဇံလဲ?ယေရှုခရစ်၌ဗတ္တိဇံ။ဗတ္တိဇံဆိုတာဘာကိုပြောရလဲဆိုရင်မြုပ်နှံနေပြီးရင်ထမြောက်တယ်။အဲ့ဒါဗတ္တိဇံ။ကျမ်းစာဖတ်မယ်။ကောရိန္သုဩဝါဒစာပထမဆုံးခန်းကြီး30အငယ်1နဲ့တွေ့ပြီလား1 2 3ရပြီညီကိုတို့ကတို့ဘိုးဘေးပေါင်းသည်မိုးတိမ်အောက်မှာရှိဘယ်အောက်မှာရှိလဲအဲ့ဒါဘာပြောလဲဆိုလို့ရှိရင်တို့မှာဘုရင်တော်တစိတ်ရှိတယ်လို့ပြောတာနော်ပင်လယ်လေ၌လျှောက်သွားကြတယ်မိုးတိမ်နှင့်ပင်လယ်ထဲမှာမောရှေ၌ဗတ္တိဇံသူ၌ဗတ္တိဇံလဲကဲတေချာကြည့်မယ်မောရှေ၌ကဲအဲ့ဆိုရှင်မိုးတိမ်နဲ့ပင်လယ်ထဲမှာဆိုရင်ဘယ်သူ၌ဗတ္တိဇံကဲဆိုမိုးတိမ်ဒီဘာကိုပုံဆောင်လဲတန်ရှင်းတော်ဝိညာဉ်တော်ပင်လယ်ဒီဘာလဲပင်လယ်ဒီဘာလဲကဲအဲ့ဆိုစမ်းစာဖတ်မယ်ယောမ6အငယ်3ကဲခဏလေးခဏလေးလှမ်းမယ်ရောမ6ငယ်3ကဲတွေ့ကြပြီလားတွေ့ပါပြီဒီနေ့တော့နောက်တစ်ခေါက်ဖတ်ယေရှုခရစ်၌ဗတ္တိဇံကိုမှန်သောသူရှိသော်လည်းအသေးမှန်သောသူရှိ၌ဗတ္တိဇံကိုမှန်သောသူယေရှုခရစ်သောယေရှုခရစ်၌မောရှေ၌ဆိုရင်ပင်လယ်မှာမောရှေသည်ယေရှုကိုပုံဆောင်တယ်ပင်လယ်သည်ဘာကိုပုံဆောင်ပင်လယ်ဒီဘာကိုပုံဆောင်လဝါကားတိုင်ကိုပုံဆောင်တယ်အဲ့ဆိုရှင်ရေယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသည်များတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံခံကြသည်ကိုသင်တို့မသိမှကြသလောလိုက်ဆိုငါသည်ခရစ်တော်နှင့်အတူလဝါကားတိုင်မှာအသေးခံပြီအဲ့ဒါကိုဗတ္တိဇံလို့ခေါ်တယ်ဘာလို့ခေါ်လဲဘာဗတ္တိဇံလဲအသေးခံတော်မူခြင်း၌ဗတ္တိဇံရေထဲမှာနှစ်တာလားယေရှုထဲမှာနှစ်တာလားယေရှုထဲမှာခဲကြည့်လိုက်မောရှေ၌ယေရှုခရစ်၌စကားလုံးနှလုံးကြည့်မယ်၌နဲ့လူမြည်ဒီကခရစ်တော်၌လားခရစ်တော်နဲ့လားခရစ်တော်၌
ယေရှုခရစ်နဲ့ဗတ္တိဇံလားယေရှုခရစ်၌ဗတ္တိဇံလားလိုက်ပြောရအောင်ခရိယန်တွေကဘသူနဲ့ဗတ္တိဇံခံလဲစိတ်ဝင်စားတယ်ခရစ်တော်ကတော့ဘသူ၌ဗတ္တိဇံခံတယ်လဲပဲစိတ်ဝင်စားတယ်လဝါကားတိုင်ပေါ်မှာအသေးခံတော်မူသောယေရှုခရစ်၌အသေးခံတော်မူခြင်းဗတ္တိဇံမှမဟုတ်ရဲ့ဘသူနဲ့ပဲခံခံကြိုက်တဲ့လူနဲ့ဘယ်နှကြိမ်ပဲခံခံအဲ့ဒါအမင်္ဂလာပဲမှတ်ထားအဲ့ဒါနားလဲလားနားမလဲလဲဒါပဲရှင်းလားငါတို့ကြောင်တောင်ဟာတွေရှောက်ပြီးတော့မပြောကြနဲ့နော်သူများပြောတယ်လိုက်နားမရောင်နဲ့ဒါပွင့်လင်းဆုံးပြောတာကျမ်းစာကိုတေချပတ်အခုဖျားရှင်းပေးနေတာဒီသူနဲ့လူကြားကပြဿနာလားနတ်ဆိုးနဲ့လူကြားကပြဿနာလားနတ်ဆိုးနဲ့လူကြားအခုဖျားနဲ့လူကြားကပြဿနာကိုဘာကရှင်းလူနဲ့နတ်ဆိုးရဲ့ကြားကပြဿနာဘာရှင်းအဲ့ဒါလို့ရှင်းရင်ကြည့်မယ်မောရှိပင်လယ်ထဲကထွက်လာပြီလားယေရှုခရစ်တော်လဝါကတိုင်ကနေပြီးအသေးခံပြီးတော့ထပြောက်ပြီလားမြုပ်နှံသင်းကြီးကြီးကိုခံနေပြီးတော့ခါမှာဘာဖြစ်လဲ၃ရက်မြောက်တဲ့နေ့မှာထမြောက်အဲ့ဆိုရှင်ခရစ်တော်နဲ့အတူသေးရင်ခရစ်တော်နဲ့အတူရှင်တယ်အဲ့ဆိုရှင်ဣသရေလလူတို့ဒီမောရှိနဲ့အတူတူပဲပင်လယ်ထဲဝင်နေအတူတူပဲပင်လယ်ထဲကနေထွက်လာထို့နည်းသူကျွန်ုပ်ဒီယေရှုခရစ်တော်နဲ့အတူသေးတဲ့ခါမှာအတူရှင်ရတဲ့ခွင့်ကိုရတယ်ဟုတ်ပြီနော်အဲ့တော့ငါဒီခရစ်တော်နဲ့အတူလဝါကတိုင်မှာအသေးခံပြီရေကြည်လားရေကြည်လားအဲ့တော့အဲ့လိုစီရအဲ့ဒီပြဿနာကဖျားနဲ့လူကြားကပြဿနာကိုရှင်းပါလားလူနဲ့နှစ်ဆိုးရဲ့ကြားကပြဿနာကိုရှင်းပါလားသဘောပေါက်လားအဲ့ဒီထိကဲကြည်မောရှိထွက်လာတဲ့မောရှိနဲ့အတူတူဣလာတွေထွက်လာတယ်ယေရှုခရစ်တော်ထမြောက်တယ်ယေရှုနဲ့အတူကျွန်ုပ်လည်းထမြောက်တယ်အသေးခံတော်မူခြင်း၌ဗတ္တိဇံဗတ္တိဇံလို့ပြောရဲ့အရှင်နှမျိုးမြုပ်နှံခြင်းရှိတယ်ထမြောက်ခြင်းရှိတယ်ဘာရှိတယ်ဘာရှိတယ်မြုပ်သွားတော့ကပုံစံတစ်မျိုးထွက်လာတော့ပုံစံတစ်မျိုးပြောကြရအောင်မြုပ်သွားတော့ကတော့အညစ်ကြီးနဲ့ပြန်ထလာတဲ့ခါမှာတန့်ရှင်းစွာပြန်ထလာတယ်ဝင်သွားတော့ကနှက်ဆိုးနဲ့တပေါင်းတပါးတည်းဝင်သွားတာပြန်ထွက်လာတော့ဒီကောင်ပါလာသေးလားကဲအဲ့ဆိုရှင်ရင်မောရှိနဲ့အတူတူဤလာတွေဟာပင်လယ်ထဲကထွက်လာတယ်ကဲအဲ့ကုတို့စစ်တက်ကလည်းလိုက်ထွက်မယ်လဲအလုတ်လဲအလုတ်ဘုရားသခင်ဒီပင်လေထဲမှာပဲပိတ်ပြီးတော့မှအဲ့ကုတို့စစ်တက်ကိုဘာလုပ်လဲဖျက်ဆီးပလိုက်ဘာလုပ်ပလိုက်လဲတချို့တဝက်လားအကုန်စင်လားအကုန်စင်ပြောရအောင်အကုန်စင်အကုန်စင်ဘေးကိုတက်တက်ကြည့်ပြီးပြောတော့အကုန်ရှင်းတာဘေးကိုကြည့်ပြောလိုက်အကုန်ရှင်းနော်ပါလာသေးလားကိုယ်ရတဲ့ထဲသေးလိုက်တော့မသိဘူးပေါ့ပါလာသေးလားကဲအစလို့ရှိရင်လဝါကတိုင်ပေါ်မှာအသေးခံတော်မူသောယေရှုခရစ်ရဲ့တကူတော်ကားတိုင်တကူတော်နော်အဲ့ဒီမှာကျွန်တို့တို့ဒီထိုအရာကိုယုံကြည်ဝင်ခံတဲ့အခါမှာလဝါကတိုင်တကူဒီနတ်ဆိုးချိန်ချင်းအထွတ်မြတ်အာဏာစက်အားလုံးကိုတခါတည်းဖြည့်ရှင်းပေးလိုက်အကုန်စင်ရှင်းတာဘယ်လိုရှင်းတာလဲအကုန်စင်ရှင်းတာနတ်ဆိုးနဲ့ကျွန်ုပ်နဲ့ကြားပြဿနာကိုလဝါကတိုင်ကတခါတည်းရှင်းတယ်ဖယားနဲ့ကျွန်တော်ရဲ့ဈာကပြဿနာကိုအသွေးတော်ကတခါတည်းရှင်းတာ hallelujah တဲ့အဲ့လိုရှင်ရင်ပင်လေလဲကြော်လဲကြော်လာကောမောရှိနဲ့ဣသရီလာတွေပဲကြံတော့ဘာကြော်လာတဲ့အချိန်မှာလဲပင်လေမကြော်ခင်အထိမှာတော့အဲ့ဒီအေဂုတုစစ်တက်ကဣသရီလာတွေကိုနှောက်ရှက်မြဲနှောက်ရှက်ဆဲအဲ့ဒါကို before crossဒီဘက်ကို after cross ကားတိုင်းမတိုင်ခင်နဲ့ကားတိုင်းပြီးဟုတ်ပြီနော်အဲ့ဆိုတင့်ရဲ့အသက်တာမှာကြိုက်တဲ့လောက်ချင်းစည်းထွန်းကြိုက်တဲ့လောက်ချင်းရိုက်ဗတ်တန်နဲ့ရှောင်းလင်လိုမျိုးရန်ကြိုက်တဲ့လောက်ချင်းအောင်တဲ့နေချင်းစည်းကုံသွားရင်ချင်းပြန်ကိုက်မရမ်းနိုင်တဲ့အချိန်ချင်းပြန်လာမယ်ချင်းတော်လေးကထွက်ရင်ချင်းလာအောင်
ခေါင်းတူရှိတယ်နှခေါင်းရှည်ရှိတယ်လတ်တပတာချင်ရှိတယ်ဘာချင်ပဲဖြစ်ဖြစ်ကြိုက်တာပဲနော်တချို့ကချင်ချောင်းအရင်သိတယ်နော်စေးတာမသိတာတချို့ကဖျားချောင်းတာမသိတာနှက်ဆိုးချောင်းအကုန်သိတယ်သူကြည့်တာနှက်ဆိုးရုံတော်ထွက်တယ်စလာနှက်ဆိုးချောင်းကစပြောတာဘယ်နှက်ကဘာเบนักกะบาเดี๋ยวตอนตีมั้ยสู้ตัวอ๋อตู้เองตัวจิรณัดซูเนี่ยป้องเนาะตัวถ้าชั่วนกบ่ต้องไม่ตีณัดซูเว้ยตีตู้จิได้ไอ้ยกดองถั่วเนี่ยไอ้ดอฉินอ่ะตูแลชินน่ะเว้ยกูแลชินน่ะซีมี่โดเนี่ยชินเองเนาะจาลายเองม้วยบ่เว้ยสิနော်နှင်းကြိုက်တဲ့လောက်နှင်းတကောင်ထွက်ခုနှစ်ကောင်ဝင်ကြိုက်တဲ့လောက်နှင်းတကောင်ထွက်ခုနှစ်ကောင်ဝင်ခုနှစ်ခါလောက်နှင်းလိုက်တာ49ကောင်လောက်ထပ်ဝင်လာနော်အဲ့ဒါဆိုလို့ရှိရင်နတ်ဆိုးတကူကိုကိုကလည်းလွတ်မြောက်ဖို့ကတော့လိုအပ်တယ်နတ်ဆိုးနှင်းတာမားလားမမားပါဘူးဒါပေမဲ့အဲ့ဒါအရင်မြက်လားအဲ့ဒါစေးမိတို့လို့ခေါ်တယ်ဘာလို့ခေါ်လဲအဲ့ဆိုနတ်ဆိုးတကူအဲ့ကူရိုစစ်တပ်ရဲ့ပြဿနာကိုဘယ်မှာရှင်းလိုက်လဲပင်လယ်ထဲမှာရှင်းသဘောပေါက်သလားအဲ့ဆိုလို့ရှိရင်ပင်လယ်မတိုင်ခင်ထိအဲ့ကူရိုစစ်တပ်ကနှောက်ရက်တော့ထုံတီးတူပဲကျောင်းရဲ့အသက်တာမှာအဲ့ဒီလဝါးကားတိုင်ပေါ်မှာတခင်ပြုတ်တဲ့အမှုကိုနားမလည်တဲ့အချိန်ထိတော့တင့်ကိုနတ်ဆိုးနှိပ်ဆက်တော့ချိန်ချင်းနှိပ်ဆက်တော့မောင်မိုက်ကနှိပ်ဆက်တော့ဒုစရိုက်ကနှိပ်ဆက်တော့အဲ့ဆိုယေရှုခရစ်တော်လဝကတိုင်ပေါ်တက်ပြီးပြီလားတက်ပေးမှလားတက်ပြီးပြီလားတက်ပြီးပြီကဲအဲ့ဆိုရှင်ဖျားရှင်းပြီးတဲ့ပြဿနာနှစ်ရက်အဲ့ဆိုအသွေးတော်အားဖြင့်ကျွန်တော်ဒီအထက်ကဝေးလျက်ရှိတော်လဲဖျားနဲ့နီးရတဲ့အခွင့်ပြဿနာတစ်ရက်ရှင်းသွားပြီအသွေးတော်အားဖြင့်နောက်တစ်ခုစာတန်ရဲ့နှက်ဆိုးရဲ့မောင်မိုက်တကူရဲ့ချိန်ချင်းရဲ့လက်အောက်မှာကျွန်တော်တို့ရရှိနေသေးတာအဲ့ဒီအရာကိုယေရှုခရစ်တော်ကကြံခဲ့တဲ့နှစ်ပေါင်း2000မှာဗမာရှင်းတယ်။လက်ဝါးကားတိုင်မှာရှင်းတယ်။ကဲအဲ့ဆိုရှင်ရေတကိုးကတစ်မျိုးလားနှစ်မျိုးလား။ဘာကြောင့်တကိုးနှစ်မျိုးဖြစ်ရတာလဲ။ပြဿနာကနှစ်မျိုးဖြစ်နေတယ်။ဟုတ်ပြီနော်။ဘာကြောင့်တကိုးနှစ်မျိုးဖြစ်ရတာလဲ။ပြဿနာကနှစ်မျိုးဖြစ်နေလို့ဖခင်နဲ့လူကြားကပြဿနာလူကတော့ပွားကြီးပဲဘုံဖြစ်နေတာ။ဟုတ်ပြီနော်။လူနဲ့ဖခင်နဲ့လူနဲ့နှစ်ဆုံးနဲ့အဲ့ဒါကိုဖခင်ကတစ်ခုပြီးတစ်ခုလှုပ်ပေးတာလားတကြိမ်နဲ့တနေရာထဲမှာတခါတည်းလှုပ်တာလားတနေရာမှာလဝါကတိုင်ထမ်းလိုက်တနေရာမှာအသွေးလေးဇွတ်ဆူသွန်းလိုက်အဲ့လိုလားလဝါကတိုင်ပေါ်မှာတကြိမ်နဲ့တခါတည်းလှုပ်တာဖြစ်တယ်ဟာလေလုယာအဲ့ဆိုရှင်တကြိမ်နဲ့တနေရာထဲမှာလှုပ်ပေမဲ့ပြဿနာဗဏ္ဍရက်ကိုရှင်းသွားလိုက်တာတကူကဘယ်နှမျိုးလဲပထမတစ်မျိုးကဘာလဲအသွေးတော်အသွေးတော်တကူအသွေးတော်တကူကဘယ်နှပြည့်ရဲ့ဂျာပြဿနာကိုရှင်းတယ်ကားတိုင်းတကူကဘူးနဲ့ပြည့်ရချာပြဿနာရှင်တယ်ဖျားနဲ့ဝေးနဲ့ပြဿနာနဲ့စာရနဲ့နီးတဲ့ပြဿနာဟုတ်ပြီနော်အဲဆိုရှင်နောက်တကူကဘာလဲဆိုရင်ကားတိုင်အဲ့တော့ဒီနေ့ယုံကြည်သူတယောက်ရဲ့အတ္တတာဆိုတာကိုယ့်ရဲ့လှုပ်ဆောင်ခြင်းပေါ်မှာကိုတခုခုလှုပ်လိုက်ခြင်းပေါ်မှာမူတည်ရတာမဟုတ်ဘူးယေရှုလှုပ်ပေးခြင်းအပေါ်မှာဝန်ခံရတာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်လှုပ်ပေးနေတယ်ပြောကြပါလဲလှုပ်ပေးနေတယ်လှုပ်မယူနဲ့လှုပ်မယူနဲ့ခံယူပါခံယူပါဘုရားလှုပ်ပေးသမျှကိုဘုရားလှုပ်ပေးသမျှကိုခံစားပါခံစားပါဟာလေလုယာနော်ကဲဒီသဘောပေါက်လားနားလေလားသဘောပေါက်လားအကုန်လုံးကိုနားလေစီခြင်း ਨੇ အထူးသဖြင့်အပတ်စဉ်၃အခုဆင်းမဲ့လူတွေနော်အမှုတော်ထဲမှာသွားမဲ့လူတွေအတင်းတော်ကိုဥဆောင်မယ်သူများတွေကိုဝင်ငှမယ်တင်ကြမယ်ကားတွေ့စီတဲ့သူမူးတာ ਨੇ ကားမောင်းတဲ့သူမူးတာတူလားကားတွေ့စီတဲ့လူမူးရင်သူအနေရရှိပြီးပြုတ်ကြနိုင်လားပြုတ်ကြနိုင်တယ်ခမရတလောက်မူးနေတာဗျမတွယ်စီးနဲ့သွားကားသွားမောင်း
စင်ပြေလားပြေတယ်ပြေနေလိုက်လေအဲ့ဒါဆိုချင်အတူမနေမဲ့နောက်ကလိုက်နော်သူမူးရင်သူတယောက်ပဲပြုတ်ကြမယ်နောက်ကတွေ့စီမောင်းရင်တော့တစည်းလုံးမောက်မှာဖြစ်တယ်သဘောပေါက်လားအမားချင်းတူရင်တော့မှကိုရောက်တဲ့နေရာပေါ်မူတည်ပြီးတော့အကျိုးဆက်ကွာသွားတယ်ကိုဟာသားသမီးဘဝတုန်းကမူယူတောက်စားတာနဲ့မိဘွားဘွားမှာမူယူတောက်စားတာမတူဘူးတာသမီးဘွားမှာမူယူတောက်စားရင်ကိုတယောက်ပဲဖြစ်တာကိုကိုအဖေမေကြည့်လိုက်မိဘဘွားလည်းရောက်လည်းရောက်ကိုမူယူတောက်စားတဲ့အခါမှာကိုအားဖြင့်မိသားစုဘာဒုက္ခရောက်တာဖြစ်တယ်ဟုတ်ပြီနော်အမားချင်းတူရင်တော့မှနောက်လိုက်ဘွားမှာမားတာနဲ့ခေါင်းဆောင်ဘွားမှာမားတာမတူဘူးအမားချင်းဒီအမားကိုပဲကျူးလွန်တာပဲဒါပေမဲ့နောက်လိုက်ဘွားမှာတော့အဲ့ဒီအမားရဲ့အကျိုးဆက်ကိုကိုတယောက်ပဲခံရမှာဖြစ်ပေမဲ့ခေါင်းဆောင်ဘွားမှာအဲ့ဒီအမားမျိုးကိုမားတဲ့အခါမှာအကျိုးဆက်ကမတူတော့အမားချင်းတူတယ်အကျိုးဆက်တူတာသူလဲမားတာပဲကိုလဲမားတာပဲဒါပေမဲ့သူကနောက်လိုက်ဖြစ်နေတော့သူတယောက်ပဲခံရတယ်ကိုကခေါင်းဆောင်ဖြစ်နေတော့အကုန်လုံးခံရပြီကိုကမားနေတယ်နားထောင်နေသူဖြစ်တော့ပြဿနာမရှိဘူးမားရကြီးနဲ့ကိုကပြောတဲ့သူဖြစ်နေတဲ့ခါမှာအဲ့မှာဒုက္ခရောက်တော့သဘောပေါက်လား Okay ဒီနေ့ဒါကိုပဲ presentation လုပ်မယ်အဲ့လောက်ထိအရှိန်ကြီးလောက်ဆရာဘလို့စေတနာနဲ့ရက်ကြောင်းကိုပဲပြောမယ်အဓိက